မြန်မာယူဆက်ကိုတင်အောင်မြင်မှုရဖို့အတွက်မြန်မာပိတ်သက်တွေရဲ့အားပေးမှုကအရေးကြီးတယ်လို့အသင်းရဲ့နှိပြချုပ်ကပြောပါတယ်။ဦးစိုးတရားကဒီသတင်းကိုပေးပို့ထားတာပါ။အသင်းအောင်မြင်မှုရဖို့အတွက်မြန်မာပြည်သက်တွေရဲ့အားပေးမှုကအရေးကြီးတယ်လို့မြန်မာယူဆက်ကိုအသင်းနှိပြချုပ်ကရန်ကုန်မြို့ရှစ်မိုင်မှာရှိတဲ့ဟိုတယ်ရန်ကုန်မှာအောက်တိုဘာ10ရက်ကကျင်းပခဲ့တဲ့ပွဲကြိုသတင်းစာရှင်းလင်းပွဲမှာပြောခဲ့တာပါ။ From our experiences in Vietnam ဘီယင်နမ်မှာကစားခဲ့တဲ့တွေ့ကြုံရပြောပါရင်ပြည်သက်အားပေးမှုအရန်အရေးကြီးပါတယ်။ဘီယင်နမ်ပြည်သက်ရဲ့အားပေးမှုကြောင့်ဘီယင်နမ်အသင်းပိုကောင်းလာတယ်။ကျွန်တော်တို့မြန်မာအသင်းကိုလည်းမြန်မာပြည်သက်တွေတစ်ခဲနဲ့အားပေးကြရင်မြန်မာအသင်းအတွက်တွန်းအားတရက်ဖြစ်လာမှာပါ။ပြည်သက်အားပေးမှုကအသင်အတွက်အရန်ရည်ကြီးပါတယ်မြန်မာယူဆကိုအသင်းဟာအုပ်စုကမှအီရန်ထိုင်းယီမန်အသင်းတို့နဲ့ရှင်ပြိုင်ရမှာဖြစ်ပြီးဒီပြိုင်ပွဲကိုမြန်မာကအင်ရှင်ပြစ်လက်ခံကျင်းပမှာဖြစ်တဲ့အတွက်မြန်မာပြည်သက်တွေရဲ့တခဲနဲ့အားပေးမှုကိုရရှိဖို့မျှော်လင့်နေပါတယ်အော်တိုဘာ9ရက်ည6နာရီခွဲမှာအင်ရှင်မြန်မာအသင်းကအဖွင့်ပွဲစဉ်အဖြစ်ယီမန်အသင်းနဲ့စတင်ရှင်ပြိုင်ရမှာဖြစ်ပါတယ်ရီမင်အသင်းနီးပြကမြန်မာအသင်းအကြောင်းကိုကြိုတင်လေ့လာထားကြောင်းမြန်မာအသင်းနဲ့ပတ်သက်လို့သိရှိထားကြောင်းနဲ့ဒီပြိုင်ပွဲမှာအောင်မြင်ဖို့ရဖို့အတွက်မျှော်လင့်ထားကြောင်းပြောကြားခဲ့ပါတယ်။အဖွင့်ပွဲစဉ်နဲ့ပတ်သက်လို့မြန်မာအသင်းနီးပြချုပ်ကလည်းခုလိုပြောကြားခဲ့ပါတယ်။အဖွင့်ပွဲစဉ်တိုင်းကမှန်ဆရခဲ့တယ်လို့အရန်လည်းအရေးကြီးတယ်။အဖွင့်ပွဲစဉ်မှာရလက်ကောင်းဖို့အရေးကြီးတာကြောင့်ကျွန်တော်တို့အဖွင့်ပွဲစဉ်မှာရလက်ကောင်းအောင်အစွမ်းကုန်ကြိုးစားသွားမယ်။ရလက်ကောင်းဖို့လည်းမျှော်လင့်ထားပါတယ်။2014 AFCU 19ပြိုင်ပွဲက2015 FIFA U20 ပြိုင်ပွဲအတွက်ခြေစစ်ပွဲလည်းဖြစ်ပါတယ်။ဒီပြိုင်ပွဲကဆီမီဖိုင်နယ်ရောက်အသင်းလေးတင်းဟာနယူးဇီလန်နိုင်ငံမှာကျင်းပမဲ့2015ကမ္ဘာဖလားအသက်20အောက်ဘောလုံးပြိုင်ပွဲကိုတွားရောက်ရှင်ပြိုင်ခွင့်ရမှာဖြစ်ပါတယ်။2014 AFCU 19ပြိုင်ပွဲကိုမြန်မာနိုင်ငံကအင်ရှင်အဖြစ်ပထမဆုံးလက်ခံကျင်းပခွင့်ရတာဖြစ်ပြီးအော်တိုဘာ9ရက်ကနေ23ရက်အထိရန်ကုန်နဲ့နေပြည်တော်မှာကျင်းပပြုလုပ်မှာဖြစ်ပါတယ်။ကျွန်တော်ဆိုတည်ရပါ